နော်ကျွန်တော်တို့တိုင်လာရတာတော့အကြမခံနိုင်ဘူးကျွန်တော်တို့ပြန်ဝိုင်းမယ်ခွေးကောင်းသားရက်ထဲမှာကျွန်တော်တို့မထည့်ပေးနိုင်ဘူးပေးအသေးပဲပေးမယ်အရှင်မပေးဘူးဟုတ်တယ်နော်ဟုတ်ပါဘူးအလံဖြူချိုးလိုက်ပါလားကဲမင်္ဂလေးချိုးနာကလေးစုပ်ပြီနော်နောက်ဆုံးကတော့ရှင်ပြလိုက်အောင်လေအလံဖြူလေးတစ်ချက်လောက်ပြောပေးပါလားတို့တန်းကြီးကဒီနေ့ကျင်တော့ချို့ရနောက်ဒီနောက်မှာနောက်ချန်တယ်လေးနေနေခဲ့ပေးတဲ့လူကနေခဲ့မရမယ်နော်တို့တွေကိုနောက်ကနေခဲ့ပေးတဲ့ဒီမင်္ဂလေးနေခဲ့ပေးပါလို့ကျွန်တော်နောက်ကနေခဲ့လို့လည်းတော့မချီတာမဟုတ်ဘူးနော်ကျွန်တော်တို့မနိုင်နိုင်အောင်ပါတော့တမျိုးရဲ့တော့တစ်ထိတ်နဲ့သုံးထိတ်ကိုပြန်ဝိုင်းမဲ့ချိန်နေမှာကျွန်တော်တို့ရာနေပါပြီအကုန်လုံးဓာတ်စီပုံပြန်လာဖို့ပါကြက်ကြားရေးကိုကုန်တိုင်းတိုင်းအောင်ပါအကုန်ပြန်ဝိုင်းဖို့စီစဉ်မှာတစ်ထိတ်သုံးထိတ်ပါဘယ်ရပါလို့မလဲတစ်ထိတ်သုံးထိတ်ကိုပြန်ဝိုင်းမဲ့ချိန်ပါဒီချမ်းပါရyo လိုင်းသားရမိကွက်ဈေးမှာပါတစ်ထိတ်သုံးထိတ်ကိုဝိုင်းမဲ့ချိန်နေပါကျွန်တော်တို့မဟုတ်ဘူးလားဒါနဲ့အရှင်းမထွက်နိုင်နဲ့လူတွေရှင်းရောက်နေရတော့လူတွေနောက်ဆုံးခါရရတော့အတော်ရရဒါနဲ့မရှင်းတဲ့အတော်ရရဒါနဲ့မရှင်းတဲ့လိုင်းသားရမိကွက်ဈေးမှာပါကျွန်တော်တစ်ထိတ်သုံးထိတ်ကိုပြန်ဝိုင်းမဲ့ချိန်နေဖြစ်ပါတယ်အများကြီး share ပေးပါခင်ဗျာတော့အချိန်လေးသိရအောင်လို့ပါကျွန်တော်လာနေပါပြီတစ်ထိတ်ကသုံးထိတ်ကလူအားတင်တော့ပါဟုတ်ဒါဆိုလည်းဘာလို့ကြလာဖို့လဲတဲ့ဒါဆိုမိကသုံးထိတ်ကလူကျွန်တော်တို့လာနေပါပြီယူဆိုင်ပါကုန်ပြန်ဝိုင်းနေပါပြီကျွန်တော်တို့ဒါဆိုတော့ပြန်လာဖို့တဲ့ဒါဆိုမရှိရဘူးလိုက်လိုက်ရပြီးွက်သေးမှာပါတစ်ထိတ်သုံးထိတ်ကိုပြန်ဝိုင်းပါပါတိုင်းနဲ့ရှင်းတယ်လို့လားကျော်လိုက်စရုပ်တွေကိုမီးပါရှုံးပါပါတိုင်းနဲ့ရှင်းတယ်မယ်စေဘုံကားလေးရှင်းတယ်မယ်မိသက်စေဦးတွေရှင်းတယ်မယ်ကိုပေါ်ဝင်ဒီမှာကိုကာကိုလာဦးတွေစင်းနေယူရမယ်ကိုတစ်ဖက်မှာကိုပေါ်ဝင်ဒီမှာကိုကာကိုလာဦးတွေစင်းနေယူရမယ်ပြီးကျွန်တော်တို့တောင်းပန်နေတာတော့မိကလေးနေကနေချင်းနေဆိုတာအမားတို့ကကောက်ရဲပြည်စီမပါဘူးနော်စမဘုံနဲ့မားတို့ကမျက်စိကလည်းမပါရဘူးနော်အဲ့တော့အတက်ကတော့နောက်တဲ့ဆက်ခေါ်ပါလေးတွေပါဒိုင်းနဲ့ဆက်ခေါ်ပါလေးတွေပါအရင်ရှင်းမတတ်ပါနဲ့လူချဲပြီးတယ်ကျွန်တော်ကုန်တစ်ထိတ်သုံးထိတ်ကိုပြန်ဝိုင်းမဲ့ချိန်နေမှာအကုန်ပြန်သွားမှာပါတစ်ထိတ်သုံးထိတ်ကိုကျွန်တော်မိခွက်စီကနေထွက်မှာပါကျွန်တော်တို့ဖုံမဖူးဆောင်တဝက်လောက်ကသုံးထိတ်ကိုသွားနေပါပြီလိုက်လိုက်တစ်ဖက်မှာလိုက်တာပါညီရလားဟဲ့ညီရဟဲ့လိုက်တာပါညီရလားဟဲ့နေရညတဲ့တရားချောကြလေနေရညတဲ့တရားချောတမခုခုတမလို့တမခုခုတမတူဟဲ့တမခုခုတမလို့တမခုခုတမလို့တမငငငရတော့ခရက်တော့ကျွန်တော်တစ်ထိတ်သုံးထိတ်ကိုပြန်ဝိုင်းမဲ့ချိန်ပါဒါနဲ့ရှေ့ကိုပြောပြအောင်ဒိုင်းကဖွဲနဲ့ကျွန်တော်ဖုံဖုံတစ်ဖွဲသွားပါတယ်တစ်ထိတ်သုံးထိတ်ကိုကျွန်တော်တစ်ထိတ်သုံးထိတ်ကလည်းကျွန်တော်ဒါနေပါပြီဆိုဘယ်လိုရှေ့တက်ပါလို့လူတွေကက်ချက်ရတော့ကက်ချက်ရတက်ပါကက်ချက်ရတက်ပါစုပြီးမတက်ပါနဲ့စုတက်တာအနေနဲ့များတယ်တမငငရတော့တမငငလိုက်ဆိုင်ဆိုင်ဆေးရုံတွေကမီးရှို့မှာပါကျွန်တော်တို့ဟာဘောက်ဒီဘောက်တောင်းကြတယ်ဟာဘောက်ဒီဘောက်တောင်းကြတယ်တတလည်းပြောင်းချောင်းဆက်ချေတတလည်းပြောင်းချောင်းဆက်ချေခွဲပြောင်းဝပြ40နဲ့ခွဲပြောင်းဝပြ40နဲ့တမကောကောပါကြီးဆိုတမကောကောပါကြီးဆိုတမကောကောတဲ့ရင်ဆိုတမရှိမတာဖြစ်လို့မတာဖြစ်လို့တမရှိမတာဖြစ်လို့တမရှိမတာဖြစ်လို့တမတက်ခွဲလို့ဖြစ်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 တပ်ပြနေပြီဟဲ့တပ်ပြနေပြီလေတပ်ပြနေပြီဟဲ့မကြောက်ရဘူးဒီပေါ်ဒီမှာကျွန်တော်မီးခွက်ဈေးမှာပါတစ်ထိတ်သုံးထိတ်ကိုကျွန်တော်ပြန်သွားပြီးတော့ဝိုင်းမိမဲ့ချိန်နေပါ
တော့ဟိုဘက်မှာမြင်ရတာမသိဘူးဒါပြူမှာဒီတောင်နေပါတယ်ဟိုဘက်မှာခြေလာမသိဘူးမိခိုးတွေတွေ့တာမသိဘူးလမ်းမောင်လေးကဖွင့်ပေးတော့မယ်နော်အေးဘက်ကလမ်းမောင်လေးဖွင့်ပေးတော့ပါတဲ့လမ်းမောင်လေးဖယ်ပေးတော့ပါတဲ့ဘက်က ဟယ်လိုစိုက်ကယ်သမားတွေတဲ့စိုက်ကယ်သမားတွေစိုက်ကယ်ထားတဲ့နေရာမှာလာတော့ပေးပါတဲ့စိုက်ကယ်သမားတွေကြံငယ်သေးတဲ့စိုက်ကယ်သမားတွေစိုက်ကယ်ထားတဲ့နေရာမှာလာတော့ပေးပါတဲ့ ကျွန်တော်တိုင်းသားရတစ်ဖက်နေရမှာကျွန်တော်မိခွက်စင်းမှာပါတိတ်3တဲ့ကိုသွားပြီးတော့တဝက်ကကူညီနေပါတယ်ချိန်က10:20ဖြစ်ပါတယ် မမင်းမြဝဲတဲ့စိုက်ကယ်လိုက်ကိုတဲ့ကြားရရက်ကအမြန်ဆုံးလာပဲပါတဲ့မမင်းမြဝဲစိုက်ကယ်ကိုကြားရရက်ကအမြန်ဆုံးလာပဲပါတဲ့ ကျွန်တော်ဟိုဘက်မှာမြင်ရလားမသိမြင်းကိုတွေပါဟိုဘက်မှာမီးကိုတွေဖြစ်ပါတယ်ဟိုဘက်မှာပါဟိုကျွန်တော်ဒီဘက်ကတစ်ဖက်မှာပါမီးခွက်ဈေးမှာတစ်ဖက်မှာပါကျွန်တော်တို့ကကျွန်တော်လိုင်းခွဲနဲ့ဖုံးဖုံးခွဲက3တိတ်ကိုသွားနေပါတယ်ဒီဘက်မှာတဝက်ကျန်နေပါအဲ့နာရမီးခွက်ဈေးမှာပါကျွန်တော်တို့တိတ်3တိတ်ဟိုဘက်မှာမီးခွက်ဈေးတက်လို့ဟဲ့ကြက်လို့ဒီလူတာကြက်လို့ ပြပြနေပြီအရှေ့ဆက်သွားပြီးလိုက်လို့မေးပါမယ်ခဏလေးပါမခဏတော့ခဏ နေဒီနေပြောက်တရားဆိုအမေဒီနေပြောက်တရားဆို တိုင်းသားရမှာပါ တမခွန်တမလို့တမခွန်တမလို့တမငေါငေါငရတော့တမငေါငေါငရတော့ကျွန်တော်မီးကိုတွေမြင်ရလားမသိဘူးခင်ဗျာကျွန်တော်မီးကိုတွေမြင်3ထိပ်မှာတယောက်ထိသွားတယ်ကြားပါတယ်မီးကိုတွေမြင်ရလားမသိဘူးခင်ဗျာကျွန်တော်တို့အောက်ထဲကိုပြန်သွားမှာပါဘရိုခဏတော့ကျွန်တော်တိုင်းနေတယ်ကျွန်တော်ပြန်သွင်းနေပါပြီနောက်တော့ကျွန်တော်တိုင်းကနေနောက်ဆုံးနေပါပြီဟိုပြစ်နေပါပြီဟိုဘက်ကပြစ်နေပါပြီမီးရမြန်လားမသိဘူးစုံနောက်ဆုံးခေါင်းနေငုံထားရအောင်ဟဲ့ ခေါင်းနဲ့သတိထားတယ်ခေါင်းနဲ့ ခေါင်းနေသတိထားပါခေါင်းနေဟိုဘက်ကမီးခိုးနေမြန်လားမသိဘူးခင်ဗျာကျွန်တော်တိတ်3တိတ်ကိုပြန်ဝိုင်းမဲ့ချင်နေပါတော့စစ်ခွဲတွေကိုမီးဝဲစစ်တိုင်းသားရမှာတစ်ဖက်ညာဖြစ်ပါတယ်ကျော်တွေကုန်ပြတ်ခေါ်နေပါပြီကျွန်တော်အပေါ်ကနေမကြောက်မနဲ့ရိုက်ပေးနေရပါဟိုဘက်ကပြည့်တာမသိဘူးမြင်ရတာမသိဘူးခင်ဗျညီမလေး share ပေးပါကျွန်တော်တို့ချိန်နေလူဟောပြောင်းတော့ပါတို့နိုင်နိုင်အောင်ကဲတင်ပေးပါကျွန်တော်ဟိုးဘက်မှာမြင်ရလားမသိဘူးဟိုစမုတ်ဖုန်းနေနဲ့မီးခိုးတွေကထွက်နေပါပြီဟိုရေးရဲကိုကျွန်မရေးချနေပါရဲ့ကျွန်တော်အေးရေပြားပေးပဲတဲ့ဒိုင်းကောက်ကိုတွေကျွန်တော်တို့အကုန်သွားပြီးတော့တိတ်3တိတ်ကိုကာယံမေးနဲ့ဝင်းရံမေးနဲ့အချိန်နဲ့ဖြစ်ပါတယ်။တိုင်းသားရမီးခွက်ဈေးမှာပါကျွန်တော်တို့တိတ်3တိတ်မှာပြည့်နေတဲ့အတွက်ကျွန်တော်တို့သွားဝင်းရံမေးနေတာဖြစ်ပါတယ်။
computer ပါကျွန်တော်တို့နိုင်သားမှာပါအခုရဲတွေတစ်ထိတ်သုံးထိတ်ကနေလာနေပါပြီအခုတစ်ထိတ်ကျွန်တော်မီးခွက်စီကနေပြီးတော့တစ်ထိတ်သုံးထိတ်ကိုပြန်ပြီးတော့ဝင်းရံပေးနေတာပါကျွန်တော်တို့အင်အားကြီးကုန်သွားမှာပါအခုကျွန်တော်တစ်ထိတ်ကားတွေကိုလမ်းနေအောင်ကျွန်တော်မစမဘုံနေပါဟိုဘက်မှာပါကြရာပြူဘက်ဟိုဘက်ဒီမှာပါကျွန်တော်တော်ကျွန်တော်မီးခွက်ဈေးရတယ်တစ်ထိတ်သုံးထိတ်ကိုတစ်ဖက်မြင်မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့အင်အားတွေအကုန်သွားနေပါပြီကျွန်တော်တို့အောင်စီရတရားကနေရဲတွေကုန်လာနေပါပြီစစ်ခွေးတွေပါတုံထိတ်မှာတယောက်ထိသွားတယ်ကြားပါတယ်ခင်ဗျာအခုတုံထိတ်တော့အကုန်လုံးညီွက်စီကနေပြီးတော့အကုန်သွားနေဖြစ်ပါတယ်ဟိုဘက်စမဘုံတွေမှာထားနေပါတယ်ဟိုဘက်မှာမြန်မသိဘူးခင်ဗျာအဲ့နာရချင်းနေဖြစ်ပါတယ်ကျွန်တော်တို့မိွက်စီမှာပါကျွန်တော်တို့တရားပြူတွေမှာဟိုမှာမိခိုးတွေနေရလားမသိဘူးခင်ဗျကျွန်တော်မိွက်စီကနေပြီးတိတ်တိတ်သုံးတဲ့ဒဖန်မိမှာဖြစ်ပါတယ်ကျွန်တော်တို့တဝက်ကတိတ်တိတ်သုံးတဲ့ကိုသွားပြီးတော့ဝင်းရံမင်းနေပါတယ်ကျွန်တော်မီဒီယာလုပ်ပေးတာပါကျွန်တော်ကဒါမပါပါဘူးကျွန်တော်အရှိမ defense တွေတစ်ခွက်ရှိပါတယ်ကျွန်တော်တို့တိတ်တိတ်သုံးတိတ်ကနေပြီးတော့ကျွန်တော်ဒီကိုမြင်ရလားမသိဘူးဟိုမှာဒီကိုလေးလိုက်ပါပဲကျွန်တော်တို့အရှိမသွားပြီးတော့ဟိုဖြစ်နေပါတယ်ကျွန်တော်တို့ဝိုင်းပြီးဆူတောင်းပေးကြပါကျွန်တော်တို့အင်အားနေတက်နိုင်တော့ကျွန်တော်တိတ်တိတ်သုံးတိတ်ကိုဝိုင်းပြီးတော့သွားပြီးတော့ကူညီပေးနေတာဖြစ်ပါတယ်ကျွန်တော်တို့ဆူတောင်းပေးကြပါဦးကျွန်တော်တို့အခုစိတ်ရောမီးရှို့တော့မှာဖြစ်ပါတယ်ဒီပါရှို့ပါလားအဲ့တေးအောင်စိတ်ရောနဲ့ကိုမီးရှို့ပါလားမီးရှို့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 ကျွန်တော်စိတ်ရောနဲ့ကိုမီးရှို့ပါလားတိုက်တေးအောင်ပိုင်နဲ့စိတ်ရောနဲ့ကိုတက်လာခဲ့ပါကျွန်တော်တို့လိုက်လာမှာအကုန်လုံးပါပါကိုကျွန်မမြင်လာပြီမီးဝဲလဲလိုက်ပြီပါပဲကျွန်တော်မီးဝဲသေးပါပါတိတိတ်သုံးတိတ်ကိုကျွန်တော်တစ်ဖက်မို့လုပ်ပေးနေပါတယ်ကျွန်တော်မရိုက်တိုင်းတိုင်းအစရုံတွေကိုမီးရှို့မှာဖြစ်ပါတယ်အေးတို့ရနေနေကြနေတော့ပြေးရကျွန်တော်တို့ဝိုင်းပြီးဆူတောင်းမကြပါကျွန်တော်တို့ဝိုင်းပြီးဆူတောင်းမကြပါကျွန်တော်တို့အရှင်းမှာသွားနေစီတန်းဝိုင်းပြီးဆူတောင်းမကြပါတော့ပြန်မဲ့လူတွေလည်းလမ်းကြောင်းလေးကပြန်မေးပါတဲ့ပြင်းနေရပါကျွန်တော်တို့ကတော့တုံးထိတ်မှာတယောက်ထိသွားပြောပါတယ်မြင်လားမသိဘူးကျွန်တော်တို့ဒီမှာတိုင်တိုင်မိခွက်သေးဒိုင်းခွက်ကကျွန်တော် defense နေရဖြစ်ပါတယ်ကျွန်တော်တိုင်တိုင်စစ်ခွေးတွေဝင်လာလို့ဖြစ်ပါတယ်ဒီဘက်ထက်ကျွန်းလာမယ်ဆိုရင်ကျွန်တော်တို့ကတရုတ်ပိုင်းနဲ့တိုင်တိုင်ဆွဲုံတွေကုန်မီးရှို့မှာဖြစ်ပါတယ်ညောင်းတိုင်တိုင်ကညီပါတယ်အကုန်လုံးရှေ့မှာဒိုင်းဖွဲ့အကုန်ရှိပါတယ်ကျွန်တော်ဒူမိုက်တွေနဲ့ဖုံဖုံတူးဆောင်တဲ့ဒူမိုက်ဖွဲ့တွေလည်းသွားပါပြီတိတ်ထိတ်သုံးတဲ့ကိုအခုအကုန်ဝင်းရံနေပါတယ်မင်္ဂလာတွေပြန်ပေးပါမင်္ဂလာတွေမင်္ဂလာကြံနေတာမင်္ဂလာကြံနေအိမ်ပြန်ပေးပါတဲ့ကျွန်တော်တိတ်တိတ်သုံးနေမှာပါအကုန်သွားနေပါပြီဟိုမှာမြင်ရလားမသိဘူးခင်ဗျာအကုန်ကျွန်တော်စစ်ခွေးပြစ်နေတာပါတိတ်ထိတ်သုံးထိတ်ပါဟိုမှာကျွန်တော်တို့ဓာနေပါပြီစစ်ခွေးတွေ
တုံးတိုင်းသားရအကုန်ထုံးမှာပါဒီဘက်ထက်ကျော်လာပြီဆိုရင်ကျွန်တော်တို့စက်ရုံတွေမှာမီးရှို့ပါဖြစ်ပါတယ်ကျွန်တော်တို့တစ်ပတ်တိုင်းတွေအကုန်လုံးညီးပါတယ်ကျွန်တော်တိုင်းသားတိုင်းညီးပါတယ်ကျွန်တော်ကုန်ပြင်ဆင်ပြီးပါပြီဘုံဘုံဦးဆောင်တဲ့လူမိုက်ဖွဲ့တဲ့ကျွန်တော်တို့တစ်ထိတ်သုံးထိတ်ကိုသွားဝင်းရံပေးနေပါတယ်ကုန်စုတောင်းပေးကြပါတိုင်းသားတိုင်းဘေးကင်းပါစေလို့ကိုတိုင်းသားရမီးခွက်စေးအချိန်တွေဖြစ်ပါတယ်မတည်သေးတဲ့လူတွေပါနောက်ဝင်လာတဲ့လူတွေကျွန်တော်စစ်သားတွေအောက်စီကတရားကနေဆင်းလာနေပါဖြစ်ပါတယ်တုံးထိတ်မှာတယောက်ကျသွားပါတယ်တရားပြူမှာစမုတ်ဘုံတွေတုံးနေပါတယ်ကျွန်တော်တို့ဆူတောင်းပေးပါကျွန်တော်တို့ဆူတောင်းပေးပါဖုံဖုံနဲ့လူမိုင်းခွဲဈေးကင်းပါစေတော့ရေတော့အောင်ပါပါအောင်ပါပါကျွန်တော်တို့အိမ်ထဲမှာနေတဲ့လူတွေဘေးကင်းမှာဆူတောင်းပေးပါဝိုင်းမြန်မာ share ပေးကြပါတို့တိုင်းသားမှာပါတိတ်သုံးတိတ်ကိုလူတွေအကုန်ဝင်းရမှာပါဖုံဖုံနဲ့အကုန်ခွဲတွေတိုင်းသားမှာသွားပြီးဝင်းရနေပါပြီကျွန်တော်တို့ဒီနောက်ကြော်လာရင်တိုင်းသားစက်အုပ်တွေအကုန်မီးရှို့မှာဖြစ်ပါတယ်ကျွန်တော်တို့ဘက်ကနေပြီးတော့ကျွန်တော်ဒိုင်းဝဲဆုံးမှာဖြစ်ပါတယ်အခုကျွန်တော်ဖြည်းဖြည်းချင်းဆုံးမှာဖြစ်ပါတယ်ကျွန်တော်ကိုကျွန်တော်တို့ဘက်တွေဆိုင်မှာဖြစ်ပါတယ်ကျွန်တော်တိုင်းနာမိခွက်သေးချိန်နေပါကျွန်တော်တို့ကိုမေးကင်းမှစူတောင်းပေးကြပါတိတ်တိတ်သုံးတဲ့ကျွန်တော်ဝိုင်းရနေပါတယ်ဒိုင်းခွဲပါအခုဒိုင်းခွဲအရှိတက်နေပါပြီကျွန်တော်ဝိုင်းစုတော်မလို့ဒါပါပဲကျွန်တော်လိုင်းသားမှာပါစက်ရုံတွေမှာမီးရှို့မှာပါကျွန်တော်တို့ဒီဘက်ကြော်လာတာနဲ့ကျွန်တော်လိုက်နာလိုက်